မေဃတစ္ဆာဆိုပါဘူးမေဃတစ္ဆာအကြောင်းပြောတော့ပါတယ်ဘာဝိတဘသီတနာမှာဖြစ်ပွားစီတိုက်တဲ့တရားများပါဘူးဖြစ်ပွားစီဟုဖြစ်ပွားစီခြင်းဒီဘဝစီတဲ့တရားတွေကတော့မိခင်ရှိပါအရှင်တရားပါလားတနည်းအားဖြင့်ศีลခန္ဓာสมาธิခန္ဓာနဲ့ปัญญาခန္ဓာပါศีลကုသိုလ်တရားအစုစိတ်စုစည်းခြင်းဤဟုสมาธิအစုအញ្ញခန္ဓာခွေးချမ်းစိတ်ရှာပြည့်မြင်မှုပညာအစုခန္ဓာအနေနဲ့သုံးမျိုးပိုင်းပြီးတော့ပြထားပါတယ်ဒီတရားတွေဟာရှင်းချမ်းကျိုးကုန်အထုထိုက်တဲ့တရားတွေပါအလေးအကျဉ်းရှိတတ်တဲ့တရားတွေပါအဆောင်တဲ့သူကိုစိတ်ခါလို့လည်းဆိုပါတယ်ဟောဒီသမားလေးကသိခါပါလို့ပြည်သိသိခါကြီးကိုယ်မှာပြည့်စုံလို့ရှိရင်ဒီတဏ္ဍာမှာအကျံအလအနုညီညာမှုတွေပေါ့သက္ကဒေါသမောဟအဆရှိတဲ့ကိစ္စညီညာမှုတွေပေါ့ဒီညီညာမှုတွေအဲ့ဒါဒီအလိုလိုက်ပြီးတော့သိုးပါတဲ့ဒိဋ္ဌိတအပြုအမူတွေပေါ့ဒီကျူမပြောမှသိချမှားတွေပေါ့ဉာဏ်နဲ့ကရဒေါသမောဟအလိုလိုက်ပြီးဆိုလို့ရှိရင်မှားကြလို့တော့ပါပဲစိတ်ကကြလို့ရှိရင်ကိုရောနှုတ်ကိုစိတ်နဲ့သိထားရောအပြစ်မကင်းမတန့်ရှင်းရှိပြီးတော့ရည်ရည်လို့လာပါပဲ။ကျန်တန်းလို့လာပါပဲ။ပူလောင်ကြီးပတ်တော့လာပါပဲ။ဆက်စုပ်ဖွဲ့ရဖြစ်တော့လာပါပဲ။ဒီမှာဟာရော။အဲ့တော့ဒီသိခါကြီးလေးကျင်လို့ကုသနာမှာပြည့်စုံသွားပါပြီ။ပြည့်စုံသွားပြီဆိုလို့ရှိရင်ကိုလို့စိတ်တုံးရောလို့အပြည့်ကျင်းတယ်၊တန်ရှင်းတယ်၊ယဉ်ကျေးတယ်၊ညံ့တယ်ဒါအေးကြနေပါ့တည်ရေးအေးကြနေပါ့လှူရှာမှုတွေဖြစ်ရတာအေးကြနေပါ့ဖြစ်တဲ့ပြောဖြစ်တယ်ပါအစုပ်ကတော့ယဉ်ကျေးတာပါပဲဆရာဟိုပါဠိလိုศาสนาခေါ်တာပါဗမာလိုတော့သာသနာပေါ့ဒီမှာညစာဆရာရဲ့အဆုံးမသာသနာယဉ်ကျေးဖို့လည်းပဲဒီလိုပါတော့အဲ့ဒီယဉ်ကျေးမှုကတခုယဉ်ကျေးမှုပေါ့ကိုလို့အကိုရတဲ့တရားဆိုတော့တခုယဉ်ကျေးမှုဒီတော့အလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်ဒီလက်သိကသမာဓိအဲဒီလက်ခန္ဓာသမာဓိခန္ဓာပြင်းရဲ့ခန္ဓာခန္ဓာနေရာဆိုလည်းပဲပါတော့တယ်စိတ်စာလေးပါပိုင်နိုင်လို့ရှိရင်တိုင်းပါသိက္ခာနဲ့တွေ့မယ်ဆိုလို့ရှိရင်သိက္ခာ300ပါတော့တယ်။သာသနာနဲ့တွေ့မယ်ဆိုလို့ရှိရင်သာသနာ300ပါတော့တာပါ။အဲ့ဒီသာသနာဟာအာထုတ္တကိုယ်တိုင်လီလာကြအာထုတ္တရရှိတော့တာပဲ။ရရှိတဲ့ဒီစီပိုင်းနဲ့ခေါ်တာပါပဲ။သာသနာပိုင်းလို့လည်းဆိုထိုင်ပါရဲ့။သူတရားထုတ်ရတာဟာသာသနာပိုင်အောင်လုပ်ရတယ်သာသနာပိုင်ရှင်းအောင်လုပ်ရတာပဲရှင်းအောင်လုပ်လို့ဖြစ်သွားပြီဆိုလို့ရှိရင်ဒါလူတံဘိုးရေပေါ့လူတံဘိုးတွေတက်လာတော့လူတံဘိုးတွေလည်းဆုံးဖြတ်အောင်ပါပဲတခြားလောကိတ္တပညာနဲ့ဆုံးဖြတ်လို့မရပါဘူးဘုဇတနာနဲ့ဆုံးဖြတ်လို့မရပါဘူးရှားရှားသိပ္ပံပညာတွေလည်းလည်းပဲဆုံးဖြတ်လို့မရပါဘူးလာနေပဲဆုံးဖြတ်ပါပါမယ်။သုံးပိုင်းပိုင်းပြီးတော့ဆုံးဖြတ်လို့ရှိရင်ဒီလက်သိက္ခာပြည့်စုံတဲ့အတွက်
လူဆိုရင်လူပိဒါယဟန်ဆိုရင်ယဟန်ပိဒါသမာဓိစိတ်ခါပြည့်စုံတဲ့အတွေ့လူဆိုလို့ရှိရင်လူလူစိတ်ထားတဲ့ယဟန်ဆိုရင်ယဟန်လူစိတ်ထားတဲ့ကိညာစိတ်ခါပြည့်စုံတဲ့အတွေ့လူတဲ့လူပေါ့ဒီယဟန်တဲ့ယဟန်လူတဲ့လူဖြစ်တာဒါရီရှိရင်လို့ရှိအောင်လုပ်တဲ့ပုဂ္ဂိုလ်ဟာရှိအောင်လုပ်တဲ့တရားကမိမိကိုညှစ်တင်ပေးလိုက်တာပဲအောက်တမကြရအောင်ဖြစ်တင်ပေးလိုက်တာပဲညှစ်မှသွားတာပဲတမိုးတွေသိတဲ့သွားတာပဲဒါကအဲ့တော့လူတမိုးတရားဆိုတာပေါ့လေဒီနေ့အဲ့ဒါလေးစာရည်နဲ့လက်ကပေါက်ဆက်ပြီးတော့ရှင်းလင်းတင်ပြရအောင The other day we are talking about this mega sutra, the truth of the path, which is to be practiced or developed by the Dhamma. That we practice, developed, enhanced, all these things are to be taken upon oneself. They are none other than the lower part of a constituent. ဧကနာမဖြစ်စီကြီးစီထွားစီမြားစီတိုက်တဲ့တရားတွေဘာလို့ဒီတိခံဒီတိုင်းပေါ်ရပေါ်ရဖတ်မှလို့ဒီတိုင်းဒီတိုင်းဖာသက္ကိစ္စဖာပါနေပါလားဟုတ်ညာဒီမဂ္ဂတိစ္စာမဂ္ဂတိစ္စာကိုဧကနာမဖြစ်စီတဲ့အတွက်ဖြစ်စီသောကြောင့်ဘာဝနာကိစ္စအလိုလိုကြီးကြီးသွားတယ်ဖြစ်ပွားစီတဲ့တရားတွေကိုဖြစ်ပွားစီမှုကိစ္စအလိုလိုကြီးကြီးသွားတယ်ဒါကြောင့်ဒီနေ့တိုင်းရှိမှတ်တဲ့ပုဂ္ဂိုလ်တွေဟာရှိမှတ်တိုင်းရှိပါတိုင်းရှိတိတိုင်းရှိတိတိုင်းပါလေသက္ကတိစာပွားတော့ခုနသောသပင်ကပြောခဲ့တဲ့အတိုင်းပါလေ။သီလမေတ္တိ၊သမာဓိမေတ္တိ၊ပညာမေတ္တိပွားတော့အကျံအလအနိကိလေသာတွေကျင့်ကွာသွားပုံလေးတွေပါလေ။ယောဂီများကိုယ်ရင်းနဲ့တိုက်ဆိုင်ကြည့်ပါ။တစ်ချိန်လေးချင်းရှိမှမရှိမှအတွင်းမှာပါလေ။ဒါကောင်းလေခုနလောကီယမေတ္တိခေါ်တာပေါ့။လောကီယမေတ္တိပါတော်လားမေတ္တာကြီးပါတော်လားတနည်းအားဖြင့်ဥပဒနာမေတ္တာကြီးပါတော်လားဒါတော့ပုပ္ပဘကမေတ္တာကြီးပါတော်လားဘယ်လိုဥပဒနာဉာဏ်လေးအစစ်စစ်အစစ်စစ်တက်ပြီးတော့နောက်ဆုံးရည်ပြည့်ပြည့်စုံပြီးရှုစရာအာရုံရှိတဲ့စိတ်ကောကုန်ဆုံးသွားတာဘယ်လိုလဲပဝတ္တလို့ပြောတော့အပဝတ္တဖြစ်တာပဝတ္တဆိုတာစိတ်ကစိတ်ကဖြစ်နေတဲ့ယုံနဲ့တရားတွေကိုပဝတ္တလို့ခေါ်ပါတယ်။ငါကောဆရာဆရာအကြောင်းလေးကြောင့်ဆရာဆရာအကျိုးရင်းအကျိုးသက်ကလေးတွေပေါ်လေအဲ့ဒါလေးတော့ရည်ကြီးကြောင်းလို့သွားနေတာပဲမြင်လိုက်ရှားလိုက်နားလိုက်စားလိုက်ရှိလိုက်ရှိလိုက်တရားရှိမှတဲ့အခါမှာလည်းပဲကိုယ်နဲ့ဆက်ပြီးတော့ပေါ်တဲ့အာယုံကိုပေါ်ဆက်လိုက်ပြီ။ရှိတိဟူရရှိနေတဲ့အခါမှာယုတ်တင်လာလေဟာစိတ်တိုက်သွားနေတာပဲ။ဘာဝနာစိတ်တွေလည်းပဲစိတ်တိုက်သွားနေတာပဲ။ဒါလည်းပဝတ္တခေါ်တာပဲ။ဓမ္မပိဓမ္မသွားနေတာ။ဒီစည်းကောင်းကြီးတွေသွားနေတာပဲ။အဲ့ဒီပဝတ္တကိုပဲကြောင်းတိုက်ဆိုင်ရင်းရင်းမှဖြစ်တဲ့တရားတွေဟောလို့သင်္ခါရလို့ခေါ်ရတယ်ဒီမှာပဝတ္တနဲ့သင်္ခါရအစူတာကွဲတယ်အတိတ်ပဲဒီလိုပါပဲဒီမှာအပဝတ္တကတော့အဲ့ဒီဆက်ရင်ပဲစိတ်ကစိတ်ကဖြစ်တာဟုတ်တော့ပဲနဲ့ရက်တော့တာပြတ်သွားတာပါခင်ဗျာဟုတ်ပါဘူးအဲ့ဒါနိဗ္ဗာန်ပဲအဲ့ဒီသင်္ခါရတရားတွေရှုနေရပြတ်သွားတာရက်သွားတာဒီရောက်သွားတာပရမရောက်သွားတာကတော့မေတ္တာပေါ့နောက်ဒုတိယတော့ဖို့ပေါ့ဖလားပေါ့အဲဒီအဲဒီအရိယာမေရဲ့အရာဘာတော့ပြတ်သွားရပ်သွားတဲ့နိဗ္ဗာန်ကိုအာယုံပြည့်ပြီးတော့ဒီသိလိုက်တာပါပဲ
အဲ့ဒါကတော့သစ္စာကိရိယာအဖြစ်ပါတယ်။ဉာဏ်မဟုတ်တဲ့ခါလေးတွေ့ရတာ။ဒါလည်းကိုယ်ဝင်သွားတာပဲ။ဝိပဿနာဉာဏ်မှာတော့ရှုပ်ရဲမှုကြီးစဉ်ကြီးစဉ်ရုံမှာကြီးစဉ်ရုံဖြစ်ရမယ်ဒီမှာတော့တကယ်တရားကိုအနေနဲ့တော့မဟုတ်ပါဘူးဒီမှာ။အဲ့ဒီကိုယ်ချက်ချက်ကြီးတော့နားလည်ရပါလေ။ဝိပဿနာခိုက်တ္တဆာတော့ဝိပဿနာသမာဓိရှိအပါဝင်ဒီတရားတွေကိုလောကီယမိတ်ကခေါ်တယ်လို့ဟောတယ်။အရိယာမိတ်ခိုက်တ္တဆာတော့လောကုတ္တရာမိတ်ကလို့ခေါ်ပါတယ်။လောကကိုကျော်ဖြတ်သွားတာဟောတယ်။လောကဆိုတာဖြစ်ဖြစ်ရုပ်နဲ့တရားတွေကိုဟာကျော်ဖြတ်သွားတာပါကျော်သွားတာလွန်သွားတာပါလေ။ဒါလည်းဘုရားမိတ်ကလည်းခေါ်ပါလေ။ဒီတော့သူကအရိယာမိတ်ကလည်းခေါ်ပါလေ။ဥပဒနာကတော့ပုပ္ပဘာကမဲ့အရိယာရဲ့ရှင်ကြီးသူကတော့အရိယာမိတ်ကလည်းခေါ်ပါလေ။အဲဒီလိုတော့ဖွဲ့ကြပြီးတော့နားလည်ထားဖို့လိုပါလေ။ဒီလိုနှစ်ခုကဘာထူးတော့လို့ဆိုတော့ဥပဒနာခိုက်တာမှာတော့ဘဝစစ်ကပါလာတဲ့ကိလေသာတွေကိုသူကအာနဲ့အောင်ကြည့်လို့ပြတဲ့ဆိုအရိယာနဲ့အခိုက်တံမှာတော့ဥပဒနာအာနဲ့အောင်ပြုလုပ်ထားတဲ့ကိလေသာတွေကိုအလဲချလိုက်တာအပြတ်ချလိုက်တာပေါ့အဲ့ဒါကိုအရှာတော့ပါတော့သူကဆိုပါနဲ့ဒီလဲဆိုတော့ပေါ့စင်ကျိုးဝိုင်းမှာအချင်းချင်းထိုးတတ်တဲ့အခါတစ်ဖက်ကလာတဲ့လက်ချီကိုလည်းပဲရှောင်ရတယ်မိမိဘက်ကလည်းပဲအပါတဲ့ထိုးလက်ရှင်ရအောင်အခွင့်နဲ့ဆောင်ရတယ်အခွင့်နဲ့ကြည့်ရတယ်အခွင့်ရလို့တစ်ချက်ထိုးလိုက်ပြီဆိုရင်တစ်ချက်စာအတွက်အပါတဲ့တစ်ချက်စာအတွက်ဆက်ရင်ပဲဟာအာနေတယ်ဗျအနေတော်လည်းရတော့နေသွားတယ်တစ်ချက်ကဒီလက်ချက်တုံးချက်စသည်ပေါ်လိမ့်မယ်အပ်ပါတဲ့ထိုးနဲ့ချက်ကြီးရှိလာပြီဆိုလို့ရှိရင်တစ်ဖက်ဟာသတိအတိုင်းတော့မဟုတ်တော့ဘူးတော်တော်လေးတော့အားနေသွားပြီစက်ကစက်ကအခွင့်ရတိုင်းပေါ့လေထိုးနဲ့ချက်ကြီးအပ်ပါတဲ့ထိုးနဲ့ချက်ကြီးရှိပြီဆိုလို့ရှိရင်တစ်ဖက်ကလာတဲ့ထိုးနဲ့ချက်ဟာအားမရှိတော့ဘူးလာတော့လာနေပါပဲအားမရှိတော့ဘူးအားမပါတော့ဘူးဒီမှာအဲနောက်ဆုံးမှာအခွင့်လာတဲ့ခါကျတော့ပထမဆက်တွေကအဆက်သားကိုအားနဲ့အောင်ပြုလုပ်ထားတဲ့အပေါ်မှာနောက်ဆုံးအားပါတဲ့အချက်နဲ့တွင်ကြပေါ်နေတို့နဲ့ဘုဖြစ်တို့နဲ့ဘုအခွင့်သာသွားပြီဆိုလို့ရှိရင်ဒါကတစ်ဖက်သားပုံလဲတော့တာပဲတတ်မှတ်ထားတဲ့အချိန်မထနိုင်ဘူးဆိုရင်ဝဲသိမ့်လာပဲတဝဲရတော့တာပဲအဲ့ဒီလိုပေါ်ရောက်ပဲအဲ့တော့ပထမဆက်တွေကတော့တစ်ဖက်သားအာနဲ့အောင်အပါရထိုးလိုက်ချင်းပါရတယ်ယောဂီရလည်းဥပဒနာခိုက်ကြမှာအပါတဲ့သွန်းအဆုံးပါတဲ့ရှိမှမှုတွေဒါလေးသိတယ်ဟွန်းရှိမှမှုတွေပါသွားပြီဆိုလို့ရှိရင်အင်္ဂါတွေစုံသွားပြီဆိုလို့ရှိရင်အပါတဲ့ပြိတာထိုးလိုက်ချက်တွေပါသွားပြီပြိတာထိုးလိုက်ချက်တွေပါသွားပြီဆိုလို့ရှိရင်ပြိတာအာနေပြီးတော့နောက်ဆုံးနောက်ဆုံးသွားတာပဲနောက်ဘဒနာဉာဏ်ရင်းချက်ပြည့်စုံသွားတဲ့ခါကျတော့ဖြတ်လဲဆိုဘောဓကနေပြီးတော့အဘောဓအစီရောက်သွားတဲ့ခါတချိန်အရိယာမဖြစ်လဲလို့ရှိရင်တချိန်ဆိုတော့ဆိုင်ရာကိလေသာတွေပြန်လာမရှိဓမ္မလည်းလာမထူနိုင်တော့နောက်ပြန်ပြီးတော့ဖြစ်နေတော့တပွဲရသွားပြီဓမ္မအဲ့ဒီလိုနောက်ဆုံးအလဲထိုးထိုင်ဖို့ပါကိုလဲထုတ်နိုင်ဖို့ရရှိပိုင်းကအပ္ပရေထိုးရစ်တဲ့အချိန်ဝန်းရစွာရှိနေရပါတယ်ရှိနေရပါတယ်ဒါလိုပါပဲရှိပိုင်းကဖြစ်တိုင်းမှရှိပြီးပြီးသောက်မှုအစဉ်ထားဆိုတဲ့ဖြစ်တိုင်းအာရုံတွေဖြစ်ဆက်လာပြီးတော့မပြတ်မလားအင်္ဂါစုံတဲ့စွန့်အင်စုံတဲ့ရှိမှပို့လေစက္ကန့်လေးမလားဖြစ်ဖြစ်နေဖို့အသိအရေးရှိပါတယ်ကျတဲ့ဖြစ်တဲ့ကိလေသာတွေတဖြည်းဖြည်းအားနေပြီးတော့အဲနောက်ဆုံးအဖြစ်ပုဒ်တာတွေအပုဒ်တာရောက်သွားတဲ့အခါကျတော့
ကလေးသာအလေးချလိုက်တာပဲအကျက်ချလိုက်တာပဲငါပွဲရတော့အဲဒီသဘောနဲ့ကြည့်ပါရစေ။ပုဂ္ဂိုလ်ပွဲမှာတော့ထုတ်တဲ့ပုဂ္ဂိုလ်ချင်းဟာအာရုံပြိုင်နေလို့ရှိရင်အချင်းချင်းကတော့တတိထားနိုင်မှာပဲ။တတိထားနိုင်လို့ရှိရင်တစ်ဖက်ရဲ့အလေးပေါ်လို့ဝင်နေတာပဲဒီမှာအပါတဲ့ထုတ်လိုက်တဲ့ထိလိုက်ပြီဆိုလို့ရှိရင်အားနဲ့တော့နိုင်တာ။စက္ကနိုင်မှလားတတိယဒီလိုပဲကိလေသာစပွဲမှာလေကိလေသာနဲ့ရှင်နိုင်တဲ့အခါအမြဲတမ်းပဲစောင့်ရထားပြီးတော့တတိယသာတတိရှိရပါတယ်ကွာအားလည်းမွေးရပါတယ်စိတ်ရှိသူရှိသူလေးရှိအောင်ကြံကြံသွားရအောင်တာမအနိုင်ရနိုင်ပါတယ်ကွာအားရင်ကျိုင်းနေလို့ရှိရင်အနိုင်ကျိုးရှိမှာလို့ပွဲထွက်တဲ့ကူကကိုကအခက်ခက်ကလေကျင်းကလည်းရလို့ပြီးတော့လည်းတတိယလည်းပဲရှိပြီဒုတိယလည်းပဲရှိပြီအကွက်လည်းကြပြီဆိုလို့ရှိရင်တော့ကိုယ်အတားစီရတော့တာပဲခြေတိုင်းခြေတိုင်းကိုယ်အတားစီရနေပြီဆိုလို့ရှိရင်မနေပိုင်းအတွက်ပါပဲတိုင်ပွဲရဆိုတဲ့အနေနဲ့အနိုင်ရတာရှိတယ်အဲလိုဆိုငငလေးပြီးတော့ပုံကောင်းတာပေါ့ယောဂီရလည်းဒီတိုင်းပါပဲဤရောဤရောနဲ့လုပ်နေလို့ရှိရင်ကိလေသာရဲ့ထိုးလက်ချက်တာခံနေရတော့ကိုယ်ကြီးအရှုံးပြေနေရလို့ရှိရင်အတားကြီးရမရတော့မကျေနပ်ဘူးခဏလေးအဲ့ဒီယောဂီပြေးတော့တာဆက်နေလို့ရှိရင်လည်းပဲဟိုရှင်းမတွေ့နေတဲ့လူနာကြီးလိုပေါ့လေခရိုနစ်ယောဂီဆိုဖြစ်သွားတာကိလေသာအရှုံးပြေရတာပဲစပြီးတော့အထုတဲ့ဆိုတဲ့ဟိုကနိလငါလားပေါ့လေအာရိယအပြည့်ပါရတာဒါမှအရှိန်အဟုန်လဲပေါ့လေအတားကြီးရတော့တယ်လားတစ်ခဏလေးနဲ့ပဲဒီကိလေသာနဲ့ရှင်းပြရတာကိုယ်အတားကြီးဖြစ်တော့တယ်လေကိလေသာတွေဆိုတော့အကုသိုလ်တွေဆိုတော့တို့ကတော့အပေခံတက်တက်ပဲကုသိုလ်ကအပြာမရှင်းနိုင်ဘူးတို့ကတော့ကုသိုလ်တရားကလည်းအခုဘာဝနာကုသိုလ်တရားတွေရတာမဟာယကခေါ်တယ်ပင်တဲ့တရားကြီးပင်နဲ့ဆိုရင်တတိယရှိတယ်ကွာဟိုကအပေကံတက်တယ်ပဲအပေကံတက်တဲ့ကနေပြီးတော့ပေတတ်တဲ့ကိလေသာကုသိုလ်ကိုအနိုင်ယူရတယ်ဆိုတာတော့အသိတဘာဝမကြဘူးဒါတော့ကိုကအမြဲတမ်းဆက်ကတော့ကိုကကိလေသာတွေမောရအောင်ဆက်စင်အောင်ဆိုပြီးတော့အားတွေမွေးနေတာကိုသိအားမွေးလို့ရှိရင်အားတွေသားလာတဲ့ခါမှာငကိုရဲ့ကိုပဟာတပအပေကံတရားတွေကအပေကံနေရာမှာပဲနေတာလည်းလောမထူဘူးအဲ့ဒါကိုလောက်ပါတယ်တော့မှာဒါတော့ကိလေသာကကုသိုလ်ကိုနိုင်လေဆိုတာမရှိပါဘူးကုသိုလ်ကတော့ကိလေသာကိုအနိုင်ယူရမှာပါအကုသိုလ်ကိုအနိုင်ယူရမှာပါလောကီယမက်ခေါ်တဲ့ပုဗ္ဗကမက်နဲ့အရိယာမက်မက်ကပါလောကတည်းကသူတို့ချင်းချင်းဟာဘယ်လိုကွာခြားသလဲလို့ဆိုတော့ဘုမဘကမိကတော့သစ္စာ၄ပါးကိုတော့သိတော့သိတာပဲ။လည်းရမကလည်းသစ္စာ၄ပါးသိတော့ပါပဲ။သိဖို့ရင်မတူဘူး။လောကီအခိုက်အတန့်မှာတော့ဒုက္ခမျိုးကကိလေသာမှန်စွာသိဖို့ကြည့်ဆိုရဲဆိုမဲရပါလိမ့်မယ်။ကိုယ်တွေကဖြစ်ပြတဲ့ယုံနာတရားတွေသူတို့ဖြည့်ဆည်းလိုက်ပြီးတော့ရှုလို့အမှန်တိုင်းသိသွားတာ။ပေါ်တိုင်းအာယုဝတ္တသစ္စာတရားရှုလို့သိကြည့်သွားတာကမေဃသစ္စာပါလေ။ဒုက္ခမြင်လိုက်တာနဲ့ပဲဒုက္ခကိုသိလိုက်တာနဲ့ပဲဒုက္ခသစ္စာသိလိုက်တာနဲ့ပဲမသိလို့တွေ့တဲ့တဏ္ဍာဟာတော့မဟုတ်ဝိဇာတနာဥပါဒံခေါ်ရကိလေသာဟာတိဖို့ရောက်လာတော့ဖြစ်ခွင့်မရပဲနဲ့ပြောက်သွားတယ်ဖြစ်ခွင့်မပေးတော့တာဖယ်ရခေါ်တယ်စိတ်ပြေဖို့ကိစ္စလည်းအလိုလိုကြီးကြီးသွားတယ်ဒါတော့အတိဖြစ်တဲ့ခိုက်တာမှာဝိဇာတနာဥပါဒံခေါ်တဲ့ကိလေသာကြီးချုပ်ငြိမ့်နေတယ်ကမ္မဝတ္တခေါ်တဲ့ကံဒီရဲ့ချုပ်ရင်းနေတယ်ဥပကဝတ္တခေါ်တဲ့ကျွေးကျွတ်တဲ့ဒါဒီချုပ်ရင်းနေတယ်
ကိလေသာဆင်းရဲဝဆင်းရဲပေါ်လေဒါကြီးဆုံးနေနေတယ်အပြီးဆုံးနေသွားတော့မဟုတ်ဘူးပေါ့တကယ်ကအချိန်ပဲပေါ့အဲ့ဒါမျက်ပေါက်ရှိဟုကိစ္စပဲကြီးစီးသွားတယ်ဘာဝနာစိတ်ထဲမှာတက်ခွဲကြည့်တဲ့အခါကျတော့စီရင်လေးတွေကပြောသလိုပေါ့လေသီလမဲ့ခင်၃မျိုးပါတယ်။သမာဓိမဲ့ခင်၃မျိုးပါတယ်။ဒါကပညာမဲ့ခင်၂မျိုးပါတယ်။အဲလိုပေါင်းလိုက်တဲ့အခါကျတော့၈မျိုးပေါ်တယ်။အဲဒါကြီးကကွာစီတဲ့ကျေးရည်၊ကွာဖို့ကိစ္စတွေကြီးစီသွားတယ်ခမ။ဒုက္ခသစ္စာတရားကိုပိုင်းခြားသိလိုက်တာနဲ့ပဲပေတဲ့နာပဲဆိုင်တင်လာဆိုင်ပြီးတော့ပွားတင်လာလည်းလို့ပွားစီပေါ်ပြီးတော့ဖြစ်သွားတယ်။တစ်ချက်ခုလေးချက်ပြတ်။တစ်ခါဆိုင်တစ်ခါညက်တစ်ခါဆိုသပြုတ်ပါမျိုးရဲ့။ဝိသရဏဉာဏ်လေးချက်ပြည့်စုံသွားတဲ့ခါကျတော့ဘောဓနေပြီးတော့အဘောဓအစိရောက်သွားပြီဆိုရင်အာလုံးရုပ်နာလေးချုပ်ရင်းသွား။အဲချုပ်ရင်းသွားပြီဆိုလို့ရှိရင်ဆံရကိလေသာတွေလည်းချုပ်ရင်းသွားတယ်။ကိလေသာရင်းခံပြီးတော့ဖြစ်တဲ့ကံလေးလည်းပဲချုပ်ရင်းသွားတယ်။ဘောဓိစိတ်တဲ့ကံလေးချုပ်ရင်းသွားတဲ့ဘောကလည်းပဲအဲ့တော့ချုပ်ရင်းဖို့ကိစ္စကြီးကြီးရှိသွားတယ်။နိဗ္ဗာန်မြင်သွားတာပေါ့ဆရာ။ချုပ်ရင်းနဲ့နိဗ္ဗာန်မြင်သွားတာဒါလည်းမြင်သွားတာပဲ။အဲ့ဒါကြတော့နိဗ္ဗာန်မြင်ကစိတ္တစာမှန်စွာသိဖို့ဒီတဲ့။အရိယာမေခိုက်တာမှာတော့နိဗ္ဗာန်မြင်ပြီးတော့ပေါ့လေ။နိဗ္ဗာန်တရားမြင်လိုက်တာပဲ။တရားမြင်လိုက်တာနဲ့ပဲဒုက္ခသစ္စာလည်းပိုင်းခြားကြည့်ဖို့ကိစ္စကြီးကြီးတယ်။ဒုရိယသစ္စာကိုလည်းပဲပြဖို့ကိစ္စအလုံးလုံးကြီးကြီးတယ်။ဘာဝနာကိစ္စအဲဝိက္ခသစ္စာလည်းပဲအလုံးလုံးပွားဖို့ကိစ္စကြီးကြီးသွားတာတဲ့။ကြီးကြီးပုံလေးကလည်းခြားလာတယ်။သစ္စာလေးပါးကတော့အကုန်လုံးသိတော့သိတာကြီးပဲ။လောကီစိတ်ကလည်းသိတာပဲ။လောကုတ္တရာစိတ်ကလည်းသိတာပဲ။အဲ့ဒါကိုခြားလာပါတယ်လို့။လောကီခိုက်တာမှာပဲဖြစ်ဖြစ်လောကုတ္တရာခိုက်တာမှာပဲဖြစ်ဖြစ်တစ္ဆာ၄ပါးကတော့ဒုက္ခတစ္ဆာဒီတိုင်းဒီတိုင်းနိဗ္ဗာန်ကိုရောက်ဖို့ပြည့်တိုင်းပေါ်တယ်ပါနေတာပါပဲတစ္ဆာ၄ချက်တစ်ပိုင်းနဲ့ထဲတစ်ခါလဲပါနေတာပါပဲအဲ့ဒီကိစ္စ၄ချက်တစ်ပိုင်းနဲ့ထဲကြီးစီနိုင်တဲ့ရှိမှဖို့ပေါ်တယ်ရှုမှတ်ဖို့အဲဒါသတိပ္ပံပါပဲသတိပ္ပံဘာဝနာပါပဲအဲဒီသံဘာဝနာပွားကြည့်တဲ့ပုဂ္ဂိုလ်ဟာအခုပြောခဲ့တဲ့ဣစ္ဆာ၄ပါးရှိဖို့ပေါ့လေအလိုလိုပါနေတယ်ဆိုတာပေါ့လေဒီနားလည်းဖို့ပါပဲဒါအဲဒီဣစ္ဆာ၄ပါးထဲမှာအရေးကြီးဆုံးကဘာလဲဆိုတာပေါ့လေဒါလည်းပဲနားလည်းတိုက်ပါတယ်အရေးကြီးဆုံးကတော့ပွားတဲ့လက်ကတိစာပွားကြည့်ဖြစ်ဖို့ပဲပွားကြည့်ဖြစ်လို့ရှိရင်ကျန်တဲ့ဟာတွေလည်းအလိုလိုပါသွားတာပါပဲအဲဒါကိုတော့သယုတ္တနိကေမဟာဝဂ္ဂသာယုဝိရဒ္ဓတုတ်တော်နဲ့နိုင်ရှင်ပြီးတော့ပြရမှာပေါ့ This way this is how the four truths are accomplished every time one sees dukkha satya through the suffering by noting and knowingAnd every time one sees Nibbana, all the truths are understood. So every time one is understanding one truth, one is said to be understanding other three truths. This kind of practice is none other than the practice of Satipatthana Bhavana, mind development by way of the way of mindfulness.Whoever practices the Satipatthana Bhavana is bound to understand the four truths. So what is most important is to undertake the practice of the path. So if one practices, then other, one practices by knowing and noting and knowing the Dukkha Satya, other truths also will be involved in this connection. There's a reference to this, namely the Virada Sutta, the discourse on the laws.
သတိပဋ္ဌာန်ဆိုတာရှုခွင့်အာယုံ၄ချက်ပေါ်တိုင်းစပ်ပြီးတော့ပေါ်နေတည်နေတဲ့သတိကိုပဲပြောပါတော့အာယုံ၄ချက်ဆိုတာကကာယက3မျိုး၊ဝေဒနာက3မျိုး၊စိတ်ဓာတ်က3မျိုးနဲ့ဓမ္မက3မျိုးပေါ့ကာယဆိုတာရုပ်ပိုင်းဆိုင်ရာတွေပေါ့ကိုယ်တွေကဖြစ်ပေါ်သည်။ယုတ်တရားတွေပေါ့။မာရာပြောတာရည်ရည်ရှိတယ်၊သိက္ခာတ္တ၊သုထာနာ၊ပူရာ၊နွေးရာ၊အေးရာ၊ပို့ရာ၊တောင်းတာ၊တင်းတာ၊လှုပ်တာတာအကျမ်းစာတွေပေါ့။အတိကတော့မြင်လာကြတာနာလာစတာသိတာသိရပါလေဒါတွေပေါ့။ဒါပဲ။အဲဒီယုတ်ပိုင်းဆိုင်ရာကြီးပေါ်တိုင်းရှင်းသမပြအစွန်းရစွာရှိတယ်။ကာယ၀ဆနာသတိပဋ္ဌာနခေါ်တာပဲ။ကောင်းစုခံစားမှုဝရဏာကြီးပေါ်တိုင်းမပြတ်မလားဆုံးမဲ့စွာရှိနေတာ။ဝိညာဉ်၀ဆနာသတိပဋ္ဌာနခေါ်တာပဲ။တခါတခါမှလည်းယောဂနဲ့တွဲရှင်တဲ့စိတ်၊တခါတခါမှလည်းယောဂကျင်းတဲ့စိတ်။အစုတ်ကတော့သတ်ရှင်းတဲ့စိတ်၊မသတ်ရှင်းတဲ့စိတ်ဆိုတာစိတ်အမျိုးမျိုးဖြစ်နေပါလား။အမျိုးမျိုးဖြစ်နေတဲ့စိတ်တွေကိုသူတို့ဖြစ်ပါလိုက်ပြီးတော့စိတ်သမပြဆုံးမဲ့ဆိုရှုမှတ်နေတာစိတ်တ ानि ဝသနာသတိပဋ္ဌာနခေါ်ရတယ်။ရေမှုကြားမှုအစရှိအထွေတွေသဘောမူရပြီးပေါ်တိုင်းပေါ်တိုင်းစိတ်သမပြဆုံးမဲ့ဆိုလိုက်ပြီးတော့ရှုမှတ်နေတာဓမ္မ ानु ဝသနာလို့ခေါ်ပါတယ်ကွာ။ဓာဝနာသီလဓမ္မကိုရှုပွင့်အာယု၄မျိုးကကွဲတော့ရှုမှတ်တဲ့တတိယလည်းပဲအာယုဝင်လိုက်လိုက်ပြီးတော့ကွဲရပါတယ်ကွာ။ဒီတော့သတိထံတရား၄ပါးပါလေတော့။စတိတ္တိထံတရား၄ပါးပွားတဲ့ပုဂ္ဂိုလ်ဟာအခုပြောခဲ့တဲ့မေက္ခသစ္စာပေါ့လေ။ပွားတဲ့မေက္ခသစ္စာတရားတွေအလိုလိုပွားပြီးဖြစ်တယ်။သတိပဋ္ဌာန်တရား၄ပါးပွားလို့မရှိအရှင်းမပွားတဲ့ပုဂ္ဂိုလ်တွေမှာပွားလို့ရှိပေမဲ့လို့ယုတ်တည်တဲ့သိသက်သာအောင်ကြီးကြီးဖြစ်အောင်မပွားတဲ့ပုဂ္ဂိုလ်တွေဟာမျက်ကျင်ရှိပါအကျင့်တရားဆုံးရှုံးဖို့နဲ့သီလတရား၄ပါးကိုဤလန်းကြည့်ပြီးတော့ယူတည်တည်လေးစားစားနဲ့တံပိုးထားပြီးတော့အာထုတ်ဖြစ်ပွားစေတဲ့ပုဂ္ဂိုလ်ဟာမျက်ကျင်ရှိပါအကျင့်တရားတွေပေါ့လေကို့မှာပြည့်စုံလာဖို့ကိုတော့နှစ်ခါကြာမှအခုတရကကြီးနဲ့ရှင်ရင်ကြပါမယ်ဒီနေ့ရတဲ့တရားကြီးပြီးတော့ဒါပဲရကြဦးစို့